ကျွန်တော်အဲ့လိုမျိုးလေဟိုခန္ဓာကိုယ်ကြီးလောက်အောင်ဆိုပြီးတော့အေးပြက်ခံတာတို့ပြီးတော့ကိုစားကျင်တာမစားဘဲနေတာတို့မရှိဘူးကျွန်တော်လှုပ်လည်းမလှုပ်နိုင်ဘူးကျွန်တော်စားကျင်တာကိုစားပါပဲအိပ်ကျင်တဲ့လောက်လည်းအိပ်ပါပဲဘောနော်အေးရောပါတယ်ထားပါအဲ့အကြောင်းပင်မန်းတယ်ဗျာဒါဂျင်ဆိုတဲ့လူတွေကြည့်ရအပင်မန်းမကန်နိုင်ဘူးအဲ့ဒီတော့တဲ့အဲ့ကြောင့်လည်းချဖို့တမင်သက်သက်ကြီးချဖို့အစီအစဉ်မရှိဘူးတော်သူပင်မန်းလို့တော့၎င်းနေမကောင်းဖြစ်ပြီးတော့အေးပြက်အစားပြက်နဲ့ကြာဝိုင်းတော့ကြာတော့ဘောနော်အသေးရလည်းကွဲဖို့ကမရှိတော့အဲ့တော့အသေးကွေးလို့ဝေးရကြပါမလို့လေကြာအဲ့တော့အသေးကွေးလည်းပိုစားရဆိုတော့လေကြာပဲအဲ့တော့ဟုတ်ဟုတ်အဲ့တော့အဲ့လိုအမပြောလို့ဝေးကိုတမင်းချဖို့တော့မရှိပါဘူးအစီအစဉ်ဟုတ်ကျွန်တော်ကျမ်းမာရေးအတွက်တော့ဟိုသွားဖို့တော့အစီအစဉ်ရှိပါတယ်ကျွန်တော်အခုဒီကကွဲရသည်ဖြစ်နေမှာအားအများလို့ဟိုကျမ်းမာရေးဆိုအဓိကကျွန်တော်အရက်တောက်တာများတယ်အရက်တောက်တာများတယ်ဆက်လိုက်လဲအရန်တောက်အရန်တောက်တယ်အဲ့တော့ဒီအားကစားလေးပြန်လုပ်ပြီးတော့ကိုအခက်ခဲတဲ့ကလေးစားတွေတော့နည်းနည်းလေးဟိုပါပြင်းပြင်းစင်ကောင်းမှာเนาะပြင်းပြင်းကောင်းမှာထင်တယ်ဟုတ်ကဲ့ဟုတ် let law တော့ကျွန်တော်တို့ကပွဲရသည်ဖြစ်နေတော့တောက်လျှောက်နေသွားလိုက်ရန်ကုန်ပြန်လာလိုက်အဲ့လိုပဲနေ show တွေပတ်ဆိုနေပါလေဟုတ်အခွေကတော့ Valentine ပေါ့ဟိုဒီ2018 Valentine လောက်မှာကျွန်တော်ထုတ်ဖို့စီစဉ်ထားပါတယ်ကိုပုတ်ပါမယ်လို့စဉ်းစားထားပါတယ်ဟုတ်ကျွန်တော်ပုံစံပေါ့เนาะကျွန်တော်လုပ်နေကြသချင်းပုံစံမျိုး9ပုတ်လောက်ပါမယ်ပြီးကျွန်တော်တစ်ခါမှမဆိုဘူးတဲ့အဲ့လိုအသက်အစမ်းလေး4ပုတ်လောက်ပါမယ်ဟုတ်ဟုတ်ရှိရပြကျွန်တော်နေသာရှိရင်တစ်ဆိုတဲ့တခြင်းအရင်ထွက်ခဲ့ရပါတော့နေသာရှိအဲ့ဟာနစ်ဆိုပြီးဆိုတော့နောက်တစ်ခုထည့်ရတာအဲ့ဒီတခြင်းလေးကိုကျွန်တော်နေတော့လက်ဆောင်ပေးမယ်ဟုတ်ခွေမထွက်ခဲ့ပါလက်ဆောင်ပေးကျွန်တော်ငငယ်လေးကအဖေက travel တို့လုပ်တယ်ပြီးတော့အမေကဝန်ထမ်းအဲ့တော့အမေကလည်းကျွန်တော်မွေးတဲ့နေရာတောင်ကြီးမှာဒါပေမဲ့ကျွန်တော်တနိုင်ငံလုံးမှာမနေဘူးတဲ့တည်နေမရှိသလောက်ပဲအမေပြောင်းဝင်လဲလိုက်နေရတယ်အเจ้าလိုက်တယ်အဲ့လိုငယ်တကယ်ချင်းဆိုမရှိဘူးဘာလို့လဲဆိုတော့တမျိုးမှာတစ်နှစ်နေလိုက်နှစ်နှစ်နေလိုက်အဲ့လိုမျိုးလေးဆိုတော့အဲ့လိုတကယ်ချင်းနဲ့ဝေးကုန်တာပါနော်အဲ့လိုမျိုးပြီးတော့အဖေကိုယ်တိုင် travel တို့လို့တော့ကျွန်တော်တို့တပတ်တစ်ခါငငယ်လေးကသူရှိတဲ့မြို့ကိုကျွန်တော်တို့လိုက်သွားတယ်အဲ့တော့ travel တို့ဒီရှိရဲ့နေရာတယ်ပေါ့နော်ပကံတို့ကျွန်တော်အခါ90ရှိပြီကျွန်တော်ရောက်တာအခုနောက်ဆုံးတစ်ခေါက်ဒီပေါ့အဲ့လိုမျိုးပြီးတော့ကိုယ်ကိုယ်တိုင်အလုံးလောက်လာတဲ့အခါကျတော့လေအဆိုးတော်ဖြစ်တဲ့အခါကျတော့လေနေရှိုးတွေသွားရင်းနဲ့ကျွန်တော်တောက်လျှောက်ရောက်ပြည့်နေတာငငယ်လေးကအခုချိန်ကြီးပဲဟောအဲ့ဒါကြောင့်ကျွန်တော်နေရာတတိယမှာ3ရက်ပြင်ပို့ပြီးနေလို့မရဘူးအချင်းပြည့်နေအောင်အေးဟာပြောရင်ခဏခဏပြဿနာတည်းအစဲလေးကကိုယ့်အကိုဟို relationship ကိုဘယ်လိုပေါင်းလိုက်တယ်ပါရညာပေါ့နော်အဲ့ကြောင့်ကျွန်တော်မပြောလို့ရှင်တော့ပါဘူးဟုတ်လေတော့ကျွန်တော်တကယ် fan တွေအစ်စ်တော့တိ fan အစ်စ်တွေတိပါတယ်ဟုတ်တခြားမလို့တဲ့လူတွေဝေဖန်လေကျွန်တော်အကြောင်းတော့မဟုတ်ကျွန်တော်အတွက်တော့မဟုတ်ပါဘူးကျွန်တော်ကောင်မလေးအတွက်လည်းမကောင်းအဲ့ဒါကြောင့်ကျွန်တော်မအဲ့ဒါတော့ဟုတ်ကဲ့ကျွန်တော်ပြည့်စက်တွေကိုကျွန်တော်အမြဲတမ်းသတိရပါတယ်အမြဲတမ်းလည်းချစ်ပါတယ်ကျွန်တော်လည်းအမြဲတမ်းချစ်ပါလို့ပြောချင်ပါတယ်